Okay, let's go. Layout cho top phiêu mẹ. Miền copy qua mẹ. Ôi qua layout bây tham mẹ. Nó cũng layout cho balong lẽ black and white thế mẹ. Black and white mà ra của cho nó minus 130 lâu đó mẹ. Yellow rồi minus 450 lâu đó mẹ nó. Bên cho nó nào thế curve của thế mẹ. Curve mà black point của nó lâu apply mẹ nó. Little bit. Ya vì số cho nó balong lẽ. Cho nó cũng chỉ layout bỏ mà cho nó layout thế khó mẹ. Vì hồi đi mà healing brush tool you healing brush tool mà current and below ယူထားမယ်ပြီးရင်ကျွန်တော် escape တစ်ချက်နှိပ်မယ်ထွက်လို့ရပြီဟိုရင်းနေရနေနော် current and below တွေကပြီးရင်ကျွန်တော် alt ကိုဖိပြီးဒီမှာ click တစ်ချက်နှိပ်နော် alt ကိုဖိ click တစ်ချက်နှိပ် alt ကိုဖိ click တစ်ချက်နှိပ်ဟုတ်လားဒါဆိုအမဲဆက်တွေပျောက်သွားပြီဟုတ်ပြီနော်ဆိုတော့အမဲဆက်တွေအများကြီးရှိရင်အများကြီးလောက်ရမယ်ကျွန်တော်ကအဲ့တော့အချိန်မကြာအောင်လို့ဒီဗီဒီယိုအမဲဆက်တွေဖြောက်တဲ့ဟာကို skip လိုက်မယ်နော်Neglect channel ကို subscribe လုပ်တော့မမေ့နဲ့နော်ဘေးနောက်ခေါင်းလောင်းလေးကိုနှိပ်ထားမယ်ဆိုရင်ကျွန်တော်ဗီဒီယိုအသစ်တွေတင်တိုင်းမှာ up to date အနေနဲ့အားလုံးကြည့်လို့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အကုန်လုံး healing brush နဲ့ဖြောက်ပြီးသွားပြီပေါ့နော်အမဲအောင်အဆက်တွေအားဆိုရင်ကျွန်တော်တို့ဘာလုပ်မလဲ curve နဲ့ black and white layer ကို delete လိုက်မယ်ဒါဆိုကျွန်တော်တို့ result ကိုမြင်ရပြီဟုတ်ပြီနော်အဲဆိုတော့ကျွန်တော်ဒီနေထားလောက်ရပြီဆိုရင်ဘာဆက်လုပ်မလဲ control alt shift e ကိုနှိပ်မယ်ဒါဆိုရင်ကျွန်တော်မြင်နေရတဲ့ဟာအကုန်လုံးကျွန်တော် screenshot ရိုက်တာလीအဲ့ဒါဆိုတော့သူ့ကိုကျွန်တော်ဘာလုပ်မလဲ normal မှာ vivid လိုက်ပြောင်းမယ်နော်ပြီးရင် control ionic reverse လုပ်မယ်ပြီးရင် right click convert to smart object ဖြစ်သွားပြီဆိုရင်သူ့ကိုကျွန်တော် filter အားသားထဲမှာ height path ဆိုတာရှိပါတယ် height path ကိုကျွန်တော်22လောက်ပဲဖြစ်ဖြစ်ထားမယ်ပြီးရင်သူ့ကို filter blur ထဲမှာ Gaussian blur ရှိပါတယ်2လောက်ထားမယ်ရပြီဆိုရင်ကျွန်တော်သူ့ကို max အမဲနဲ့ order click နှိပ်လိုက်မယ်ဒါဆို max အမဲဖြစ်သွားပြီနော်ပြီးတော့ကျွန်တော် brush နဲ့ကျွန်တော်အဖြူပုတ်တော့မယ်နော်အဖြူပုတ်မယ်ဆိုတော့ကျွန်တော် flow ကို12လောက်ပဲထားပြီးပုတ်မယ်ဘာဖြစ်လို့ဆိုတော့အများကြီးဆိုကျွန်တော်ဒီခါလေးတန်းပြီးဘန်းကောင်းမှာဆိုလို့လေကျွန်တော်လိုချင်တဲ့နေရာလေးတွေကိုဒါမျိုးလေး brush အဖြူလေးနဲ့လိုက်ပုတ်လိုက်မယ်ဆိုရင်ပုံလေးကတန့်ပြီးတော့ကျွန်တော် edit လုပ်ထားတဲ့ကောင်မလေးဖြစ်သွားပြီပေါ့ဟုတ်တယ်မလားဆိုတော့ spot တွေကိုကျွန်တော် healing လုပ်တဲ့နေရာမှာခုနကတူကတော်တော်ကောင်းပါတယ် healing brush tool ဆိုတဲ့အတိုင်းပဲဆိုတော့အဲ့ဒါလေးကိုလေတခြားလေးရှိလေးနဲ့သုံးပြီးပုတ်ပါ okay ဆိုတော့ဒီပိုင်းကကျွန်တော်မကြောက်ဘူးတခြားလေးပြမယ်ဒါမှ result ကိုတခြားမြန်ဝါထင်နေမြင်ပြီးတော့အားလုံးပဲသဘောပေါက်မှာပေါ့နော်ဆိုတော့ကျွန်တော်တို့ healing brush နဲ့ပို့ထားတဲ့နေရာတွေအကုန်လုံးမချင်လိုက်ပုတ်ပေးပါပဲတနေရာတစ်ခါပဲပုတ်ပါနှစ်ခါမပုတ်ပါနဲ့ only once ပါပဲနော် one time brush ပါပဲ two times ဆိုကျွန်တော်ဘန်းကုန်ပါလိမ့်မယ်နှာခေါင်းလေးတွေရပြီလေမင်းလေးတွေရှိမယ်ကဲဒါဆိုကျွန်တော်တို့ရဲ့ချောလေး beautiful girl လေးရပြီပေါ့ပြီးပြီလားဆိုမှဗီဒီယိုကျွန်တော် control alt shift e နဲ့နောက်ထပ် screenshot တစ်ခုလုပ်လိုက်မယ်နော်ပြီးရင်သူ့ကိုကျွန်တော် filter ရမှာကျွန်တော် camera raw ဆိုတာရှိတယ် camera raw နှိပ်လိုက်မယ်ဆိုရင်ကျွန်တော် photo redaction မှာ master 2လို့တော့ခေါ်လို့ရတယ်ဆိုတော့တနေရာထဲမှာအားလုံးရနိုင်တာပေါ့နော်ပြီးရင်ကျွန်တော် alt နဲ့ video wheel လေးကိုနှိပ်သွားမယ်ဆိုရင်ကျွန်တော်ဆုံးရမလို့ရမယ်ဘာလို့မလဲဆိုတော့ basic ထဲမှာကျွန်တော်texture shot မယ် clarity ကိုတင်မယ်ပေါ့နော်ဟုတ်ပြီပြီးရင်ကျွန်တော် basic ကိုပိတ်မယ် detail ကိုသွား detail မှာ sharpen ကိုကျွန်တော်35နောက်သွားမယ်40လောက်နော် noise reduction ကို15လောက် color noise reduction ကိုကျွန်တော်လောက်သွားမလဲ7လောက်သွားမှာပေါ့ပြီးရင် effect ကိုသွား effect မှာကျွန်တော် green ကို 4% လောက်ထည့်လိုက်မယ်ပြီးရင် okay နှိပ်လိုက် bam ဒါဆိုရင်ကျွန်တော်တို့ရဲ့ spot healing brush နဲ့ photo edit လုပ်တဲ့ process လေးပြီးပါပြီဆိုတော့ before after ကဲဒီတော့လောက်ပါပဲနောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြတာပေါ့ဗျာ bye bye guys see you